ပင်မမဲကန်စာတာပါတယ်ထင်တယ်အကိုတိလာဒီကြောမှာလည်းမှဲ့နေရှိရယ်ပင်မမဲကန်စာတာကိုပါဘယ်ရမှလိုလင်းလည်းပတ်စံမရလာထမပတ်စံတရာတော့မရှိတော့တဲ့နေမျိုးရှိရမင်းကိုဈေးဖို့မပေးနိုင်တော့တဲ့နေ့လည်းရှိရပေါ့နော်အကိုရဒီလိုပဲအာတင်းရတာပေါ့အာမတင်းလို့လည်းမရဘူးအာမတင်းလို့လည်းအာကိုကျမရဲ့ဆိုပြီးပြေးပြီးအာကိုရမဲ့လူလည်းမရှိတော့လေဘလို့ပဲဖြစ်ဖြစ်ငါလဲကြလို့မဖြစ်ဘူးငါလဲကြဖြစ်ဘလို့ငါအဖေမိတွေငါရင်ကြီးကောင်တော်မရငါ့ကိုမိခိုးနေရငါလဲသွားရင်ဘလို့မှအစမပြေဘူးအရှိကိုကြည့်လို့ရှိလို့ရှိရင်တော့ကို့မကြီးကောင်တော်မနောက်ကိုကျင်တော့ကို့မကြောပဲရှိရဘာကြောတော့နောက်ခံမှလည်းမရှိတော့ငါလဲကြလို့မဖြစ်ဘူးငါမဖြစ်ဘူးဆိုပြောလေရုံးကံစူးစမ်းကုန်းထရတာဒီနေ့ဒီချိန်ထိပေါ့ဆက်ဈေးရောင်းတာတော်တယ်အထည်တွေရောင်းတယ်ပြီးရောက်ခွက်ထဲမှာလေအဲ့လိုမျိုးတခုထမင်းကြိုက်ဆိုလို့ရှိရင်ထမင်းကြိုက်ကိုဝယ်လိုက်တယ်ဝယ်ပြီးဘလောက်ဆိုပြီးလာကုန်ပေးဟိုနေသွင်းစောင်းဆိုစောင်းချနှောင်းဆိုချနှောင်းစတိကွက်ဆိုစတိကွက်အိုးဆိုအိုးအဲ့လိုမျိုးလေးရောင်းပြီးတော့တစ်ဖက်တစ်လမ်းနဲ့အဲ့လိုမျိုးလေးလောက်စူးစမ်းပြီးလောက်ရတာပါရှင်ဟုတ်အဲ့တော့အစုအရင်ကပြောရလေဈေးမှန်ကောင်းရပြီးရောင်းတယ်တို့ဟိုစောင်းဈေးမှန်ငါးရောင်းတယ်အဲ့တော့ဆိုလို့ရှိရင်ဟိုညားကရထမင်းကြိုက်ဆွဲပြီးတော့လေအလုပ်ဆင်းလို့ရှိရင်ဟဲ့ငါမနဲ့လောက်တာညနေပြန်ကျင်လိုက်တာဆိုရယ်စိတ်လေးပေါ့နော်အဲ့စိတ်ကစူတောင်းပြေသွားတော့အမကလေမင်္ဂလာဈေးမှန်တဲ့အန်ဒီရှိရတဲ့အန်ဒီကအရန်တဘောကောင်းတယ်တဲ့ညီမလေးတဲ့အမဆင်းကြည့်ဆိုအမဆင်းတယ်အမမင်္ဂလာဈေးကနေအန်ဒီတို့ကဆိုင်ကန်းပြောင်းပြီးလာပြုံပလာဇာလာပြုံပလာဇာကနေတော်ဝင်စင်တာတော်ဝင်စနားနေပြီးတော့မှစူအားရနေပြီးတော့လှုပ်လှုပ်ပြီးအဖေနဲ့စိတ်ဆိုးပြီးတော့ထွက်သွားတာအဲ့ထဲကနေဟုတ်ရောင်းစေးပါထဲဆိုင်ရအောင်အဲ့တော့လာစားမမှတ်မိတော့တော်တော်ချပြီးငငယ်လေးပဲရှိသေးတယ်ငငယ်လေးပဲရှိတယ်ပြီးတော့ဟိုအထည်ရောင်းလည်းရမ်းရောင်းရတယ်အရင်ကအဲ့လိုထည်ရောင်းလည်းရောင်းရတယ်အဲ့လိုအနီတို့ကအာကိုရတယ်ဟုတ်ဈေးဆန်းရှိတယ်တကယ်ဆန်းရှိတယ်အော်စူအားကြောက်လေဟိုသူများတကာကြီးကြောက်လေအဲ့လိုမျိုးဒီလိုမျိုးတုံးပြီးတော့ပြက်လဲအောင်လှုပ်ချင်တဲ့သူတွေရှိရဲအဲ့လိုမျိုးကလေကိုကိုတိုင်းပြက်လဲမှာပဲလဲမှာဘယ်သူပဲဘယ်လိုပဲလာတွန်းတွန်းဘယ်လိုပဲပြိုလဲကြအောင်လှုပ်လှုပ်ပေါ့နော်ဟိုသူတို့ဒီထက်ဆိုးတဲ့အနေထားကြီးလည်းရှိရပါပဲလက်ထက်မှာပတ်စံတရာတော့မရှိတော့တဲ့အနေမျိုးရှိရအမေကိုဈေးဖို့မပေးနိုင်တော့တဲ့နေ့လည်းရှိရပေါ့နော်အဲ့ကြိုင်မေးကသူတီအတီကြိုက်မှန်းဒီလိုတီအတီလှီလာတဲ့ကစုံရကြော်လာထမင်းလာပို့ပေးရဒါမဲ့လေတမုတ်တွေကိုတနည်းတစ်ထောင်ညွတ်တယ်တိလားအော်လေမြစ်တာပို့ပေးတယ်ကိုမုံနေတဲ့သူတွေကိုဟောပြမြစ်တာပို့တွေကျမချမ်းသာပါစေတမုတ်တွေတနည်းတစ်ထောင်ညွတ်တယ်လက်ထက်မှာလေပတ်စံတရာပဲရှိရအချင်းမလေးတမင်းကြီးကခေါင်းချင်းဆိုင်ပြီးတော့ဖုံးဝဝင်လာတယ်။အမန္တလေးကဖုံးဝဝင်လာ။ပွဲငှားကျင်လို့ပါဆိုပြီးမန္တလေးကနှုတ်ပေးရလေ။ဟာအဲ့လိုမျိုးတမုတ်တွေတစ်ထောင်ရွတ်တယ်ပြီးတော့မိဘကိုလည်းရှာကြွေးရလဲပါတယ်ပေါ့နော်။တမင်းကငါမှမရှာနိုင်ဘောနော်။အဲ့ကျိုးကျေးဇူးဆိုပြီးငါမရဘူးဆိုပြီးတမုတ်တွေတနေ့တစ်ထောင်ရွတ်ကြည့်တကယ်ကောင်းတာ။တကယ်ကောင်းတာအဲ့လိုမျိုးကဟိုအချုံနောင်ကြရတဲ့လူတွေပဲဖြစ်ဖြစ်ဘလို့ပဲဖြစ်ဖြစ်ဘလို့ခက်ခဲပဲတနေ့တစ်ထောင်ရအောင်ရွတ်ပေးကြည့်။တကယ်ကိုကောင်းတာ။အာတကယ်လက်တွေပဲတမုတ်တွေတနည်းတစ်ထောင်ရွတ်တယ်အဲ့ထက်ကနေငါလဲကြလို့မဖြစ်ဘူးငါလဲကြဖြစ်ဘလို့ငါအဖေမိတွေငါရင်ကြီးကောင်တော်မရငါ့ကိုမိခိုးနေရငါလဲသွားရင်ဘလို့မှအစမပြေဘူးအရှိကိုကြည့်လို့ရှိလို့ရှိရင်တော့ကို့မကြီးကောင်တော်မအနောက်ကိုကျင်တော့ကို့မကြောပဲရှိရဘာကြောတော့နောက်ခံမှလည်းမရှိတော့ငါလဲကြလို့မဖြစ်ဘူးငါမဖြစ်ဘူးဆိုပြီးတော့လေရုံးကံစူးစမ်းကုန်းထရတာဒီနေ့ဒီချိန်ထိပေါ့ဟုတ်ခုလည်းအဆင်ပြေနေလားဆိုမပြေပါဘူးအဆင်ပြေတာလည်းရှိပါတယ်အဆင်မပြေတာလည်းရှိပါတယ်ဒီလားဟုတ်ပျောက်နေနေရတာပါဟုတ်ကဲ့ပါပင်မမဲကန်စာတာပါတယ်ထင်တယ်အကိုတိလာဒီကြောမှာလည်းမှဲ့နေရှိရယ်ပင်မမဲကန်စာတာကိုပါဘယ်ရမှလိုလင်းလည်းပတ်စံမရဟုတ်လားကပင်မမကိုအလုံးလုံးမှပတ်စံရတာအဲဒါလည်းဇက်ကိုပဲတော့အခုချိန်တိုးတော့ဒါလည်းရတော့ဘူးဟုတ်တယ်အကိုဟုတ်တယ်တကယ်ဟုတ်တယ်အဲ့လိုမျိုးလော်လော်လေးဘယ်ရမှလည်းမရဘူးတိလာတကယ်အဲ့လိုမျိုးပေါ့ကိုကအဲ့လိုမျိုးပိတ်ဆက်ပိတ်ဆက်ဆိုအဲ့လိုမျိုးပါအလုပ်ကိုလုပ်တယ်ပင်မမရမှာပင်မမရမှာဘာမှထားပါလို့ရခဲ့တာမရှိဘူးတကယ်မရှိဘူးတကယ်မရှိဘူး။အဲ့ဒါတော့ဒါဘလိုတွေကခက်ခဲကြုံလာတဲ့အခါကိုကိုဘလိုအားတင်ရလဲ။ကိုရဒီလိုပဲအားတင်ရတာပေါ့အားမတင်လို့လည်းမရဘူးအားမတင်လို့လည်းအားကိုကျမရဲ့ဆိုပြီးပြေးပြီးအားကိုရမယ်လို့လည်းမရှိတော့လေဘလိုပဲဖြစ်ဖြစ်အဒီထက်ဆိုးမဲ့ခက်ခဲလည်းမဖြစ်တော့တော့ဘူးလို့ထင်ပါတယ်ကိုရနော်ဖះလည်းဖះတရားလည်းလုပ်တယ်ပြီးလည်းစိတ်တယ်တခါကျရန်ပင်မှန်ပြီးရန်စိတ်ညစ်နေလို့ရှင့်အဖေနဲ့မင်းနဲ့ကိုလေကြည့်ပြီးတိုင်တင်လိုက်လိုက်ငါဖေမေရှိတယ်ပြီးရင်ကိုကိုမိကိုနဲ့တူမလေးနှစ်ယောက်ရှိရလေအော်ငါတူမလေးရှိရငါဖေမေလေးရှိရပေါ့နော်ငါလဲကြလို့မဖြစ်ဘူးအဆင်ပြေပါစေဆိုခဏပဲအဆင်ပြေလာတယ်တကယ်အဆင်ပြေလာတယ်အကိုတကယ်အဆင်ပြေတယ်အခုတောင်ဒီရပိုင်းမှာအထယ်လေးပြန်ရောက်မယ်ဆိုပြီးဒါတကယ်လိုက်တောင်မလွှင့်ရသေးဘူးအဲ့လိုလိုင်းမှာတင်လိုက်တာနဲ့ကုန်အဆိုင်မှာချိတ်တာဆိုင်လာတဲ့လူက9တဲ့6တဲ့9တဲ့အဲ့လိုဝဲသွားတာအကိုဝဲမအောင်ဆိုလိုက်ရောက်တာလည်းမဟုတ်ဘူးနော်အဲ့လိုပတ်စံဝင်တာအဲ့လိုအဖေတို့အမေတို့ပေးတယ်အမေတို့တွေ့လာအမေဈေးဖို့တက်တက်ပေးရနော်လာကုန်လို့ရှိရင်ဆန်ရစီရစားရအကုန်ဝယ်ပေးရပြင်ဈေးဖို့ပေးတယ်ဈေးဖို့ပေးရပြင်အဖေအမေလာလို့ရှိရင်တော့ပေးတယ်အဲ့လိုပေးရအကျိုးကျေးဇူးကြောင့်ကိုယ်လည်းပတ်စံအောင်လေအမြဲတမ်းလေအဲ့လိုမျိုးဝင်နေတယ်တိလားဟုတ်တယ်ဖះကိုလည်းတိုင်တယ်တယ်မိဖကိုလည်းယူဆရဆိုတာချွေကြတော့အချင်းလုံးမိဖမျိုးမဟုတ်ပါဘူးရှင်စိတ်ထဲမှာအမြဲမိဖဆိုပြီးဖြစ်လို့ပါပြီးတော့နော်အဖေတို့မိတို့အသက်ကြီးလို့ရှိရင်လေကိုကတော့လေအော်ဖေတို့မိတို့ကံကောင်းလိုက်တာအသက်ကြီးလို့ရှိရင်ငါရှိရပေါ့ငါသာအသက်ကြီးငါဘာလို့ကြည့်မလဲမသိဘူးလို့ကြည့်ကြည့်ကြည့်ငါတိလရှင်ဝတ်မှာလို့အသက်ကြီးလို့ရှိရင်လို့တိလရှင်ဝတ်ခြင်းမွေးခြင်းဘဝရေးတမသွားနေမယ်လို့အဲ့လိုတော့တွေးတာဟုတ်ဘလုံးစရာတာဒါသုတက်ပြေးဆက်ထားတယ်ဆက်ထား
ဟုတ်ကဲ့ပါအမ်ပေးဆက်ထားတော့မဟုတ်ပါဘူးပေါ့နော်ကိုကဒီလှုပ်ကြွေးခွင့်ရယ်ပေးနိုင်ခွင့်ရယ်ရတာပဲဒီကံကတော်တော်တတန်ပေါ့နော်တော်တော်ဖုံးကံမြင့်ပို့လို့လဲကံကြီးတာပေါ့နော်အဲ့လိုမျိုးကြောင့်ဖေးအမေတွေညီကောင်မောင်တို့ကြွေးရတချို့သူကြွေးချင်တာတော့မကြွေးရဘူးပေါ့နော်အဲ့လိုမျိုးပေါ့ဟုတ်ဟုတ်ဘူးကဖွင့်လာတာကြာပြီဒီရက်ပိုင်းအယောင်းဝင်ပါတယ်ပါရဲ့ဆိုတာလူတိုင်းပါတာပါအကုန်လုံးပါကြတော့လေပြီးတော့ဆယ်နိုင်နောက်ပိုင်းကျရင်လူတိတ်မရှိကြတော့နည်းနည်းစောစောပိုင်းလေးပဲဝင်ကြတယ်အခုရက်ပိုင်းတော့အယောင်းပါတယ်လာပြီးအားပေးကြပါလို့ဘုပါဟိုလို့စုကိုချစ်တယ်ဆိုလို့ရှင်လာအားပေးပါလို့စုကိုတိုင်းဇဝဲထိုးပြီးရောင်းပေးပါမယ်လို့ဇဝဲထိုးလေးရှိပါတယ်လို့ကိုတိုင်းဝိတ်ထတာစိုင်းမားလေးအကုန်ရသေးလားလို့ဝန်နန်းရဲ့အလုပ်သမားရဲ့မရှိဘူးမေးကြည့်ဆန်းရဲ့ကလေးတွေညီမလေးတွေလေညကမနမလို့နေနေရသူတို့နေရအဲ့လိုဟိုငါကတော့ငါရဲ့ဟိုစိုက်မာလုတ်တဲ့ကလေးလေးဆိုမတတ်မဟုတ်ဘူးအညီမလေးဆိုလည်းညီမလေးမောင်လေးဆိုလည်းမောင်လေးမိသားစုလိုနေနေတော့လေအဲ့လိုမျိုးတစ်ခါလေးဧည့်သည်လာလဲသူထိုးကိုထိုးမလို့နိုင်ဝင်ထိုးပေးတာပဲအဲ့လိုမျိုးပေါ့ဟုတ်ဘူးစားတူလို့အဲ့လိုစားစရာရှိလဲစားကြအဲ့လိုမျိုးစီးပွားရေးကတော့အများကြီးလှုပ်ချင်သေးတယ်အကိုရဲ့ဒါမဲ့ဒီကာလအရန်ခက်ခဲတော့လေအဆင်မပြေကြဘူးတိလားအဲ့လိုမျိုးဖြစ်နေရဟုတ်အရန်အဆင်မပြေပါဘူးပွဲလေးတွေပါလေးရှင်အလုပ်လေးပါရှင်ခေါ်ပါလို့ဟိုအစီအပြေနေရနေရရနေရနေတရုတ်လဲဆောင်ပေးပါမယ်လို့ပွဲရှင်လဲခေါ်ကြပါလို့အနေနဲ့ရရကလို့ဟုတ်ဟုတ်အလုပ်တွေပြန်လုပ်နေပါကြီးလို့ပွဲလေးများရှိလို့ရှင်ဆူချထက်ကိုသတိရပေးပါလို့ဟုတ်